အားလုံးမင်္ဂလာပါခင်ဗျာအခုလာမယ့်ဆယ်လာပိုင်းနဲ့ပတ်သက်ပြီးတော့မကန်အခြေအနေလေးတွေကျွန်တော်လက်ရှိမှာတွေ့ကြည့်ထားတာလေးတွေရှိပါတယ်အဲဒီဆယ်လာပိုင်းမှာဖြစ်ပေါ်လာမယ့်ကန်အခြေအနေတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုရှင်းပြသေးတာအကြောင်းအရာလေးရှိတယ်ဆယ်လာပိုင်းကဘယ်လိုမျိုးကန်ကြမ္မာလေးတွေဖြစ်ပေါ်နေမလဲပြီးတော့ဆယ်လာပိုင်းမှာကိုယ်အနေနဲ့ဘာတွေကြုံလို့ရမလဲပေါ့ကိုလာပိုင်းနဲ့ဆယ်လာပိုင်းမှာဘာတွေထူးထူးခြားခြားပြောင်းလဲသွားမလဲဆိုတဲ့အကြောင်းအရာလေးကျွန်တော်လက်ရှိဒီရောက်နေတဲ့ကိုလာပိုင်းနဲ့ပဲကျွန်တော်နှိုင်းရှင်းပြီးတော့မှကျွန်တော်ဆယ်လာပိုင်းအတွက်ဒီဟော့စတန်ပုံစံမျိုးလေးပေါ့နော်ဟော့စတန်ရေလို့တော့မဟုတ်ပါဘူးပြတ်ကန်အခြေအနေလေးတွေကျွန်တော်ကနည်းနည်းလေးအကျဉ်းမင်းအဖြစ်လေးပြပြရတဲ့သဘောလေးရာလေးနော်ကျွန်တော်အမြဲတမ်းပြပြနေကြလေးတော့ရှိပါတယ်နော်ဆိုတော့ဒီနေ့ပြပြမှာဆယ်လာပိုင်းနဲ့ပတ်သက်တဲ့ကန်အခြေအနေဖြစ်ပါတယ်ဆိုတော့ဆယ်လာပိုင်းကိုမပြောခင်ကျွန်တော်တို့ကိုလာပိုင်းကိုအရင်ဆုံးလေးပြရင်မှသုံးသပ်ဖို့လိုအပ်ပါတယ်ဆိုတော့ကိုလာပိုင်းကကျွန်တော်ပြောခဲ့တာရှိခင်ဗျကိုလာပိုင်းမှာကကျွန်တော်ကိုလာပိုင်းကိုစတဲ့နေ့ကကျွန်တော်73ရက်နေ့စတာပေါ့နော်73ခန်းကျွန်တော်မကောင်းဘူးခက်ခဲများနောက်ချက်များတယ်73ခန်းရဲ့သဘောလေးရကကောင်းရင်လည်းအရင်ကောင်းတယ်လို့မျိုးညံ့ရင်လည်းအရင်ညံ့တယ်ဆိုတော့တော်တော်သတိထားမယ်စောင့်ကြည့်ရမယ်ကာလာတစ်ခုပေါ့နော်ဒါလိုမျိုးကိစ္စတွေနဲ့ဆက်ဆက်ပြီးတော့ကျွန်တော်ပြောခဲ့တာရှိတယ်အထုတ်အူပဲဒီကိုလာပိုင်းရဲ့နောက်ဆုံးအပိတ်ကာလာကလည်းဆတုံးကနေပဲပိတ်ထားတာမြန်မာလိုကြည့်မယ်ဆိုလို့ရှိရင်ပေါ့ဆတုံးကနေမကောင်းပြပြီးတော့ကိုလာပိုင်းနေမှာလည်းတောက်ကြနေဆတုံးရက်နေအင်္ဂလိပ်လိုဆတုံးရက်နေ Friday တတိယလည်းဖြစ်သွားတာဆိုတော့တောက်ကြနေဒီဆတုံးရက်နေပေါင်းတာလည်းမကောင်းတဲ့သဘောတည်းရှိတာပေါ့နော်ဆိုတော့နိုင်ရှင်နိုင်မယ်ဆိုကိုလာပိုင်းတလာလုံးကဆတုံးကနေကြီးဆိုးတာအဲ့အတွက်ကြောင့်ကျွန်တော်တို့ဒီမနေနဲ့ဘာတွေကြုံနေခဲ့ရလဲဆိုလို့ရှိရင်လူနှစ်ပိုင်းခွဲရမှာပေါ့နော်ကောင်းတဲ့လူနဲ့ဆိုးတဲ့လူနဲ့ဖြစ်သွားတယ်နှစ်ပိုင်းခွဲရမှာနော်ဆိုတော့ဆတုံးကနေကကောင်းတဲ့လူကလည်းအရင်ကောင်းသွားတယ်ဆိုးတဲ့လူကလည်းအရင်ဆိုးသွားတယ်ဆိုတော့ကျွန်တော်လက်ရှိဖြစ်နေတဲ့အခြေအနေနဲ့မိတ်ဆွေကိုကိုယ့်ရဲ့အုံနောက်လေးတွေမှာနည်းနည်းနှိုင်းရှင်မကြည့်မယ်ဆိုလို့ရှင်တချို့မိတ်ဆွေတွေတချို့လူတွေတော့တချို့သောနေရာတွေမှာကျတော့အရင်ကိုအဆင်ပြေပြီးမကောင်းမှုပြီးတော့မှတိုးတက်သွားတယ်သူတို့လုပ်ငန်းကိစ္စမှာနေဆိုလို့ရှင်အဆင်ပြေသွားတဲ့မိတ်ဆွေရှိတယ်ဒါပေမဲ့တချို့နေရာတွေမှာကျလည်းအခက်အခဲမျိုးလုံးကြုံရတယ်ကျွန်တော်တဘာဝ BN ရဲ့အနေနဲ့ပတ်သက်ရတော့လကောက်တခုခုအဆင်မပြေမှုများသွားတယ်ပေါ့ဆက်သပြင်ဒီလိုပြဿနာလေးကြုံလာတဲ့သဘောတွေရပါဘူးနော်ဒါကတော့ဒီကိုလာပိုင်းနဲ့ပတ်သက်တဲ့အခြေအနေပေါ့ဆယ်လာပိုင်းမှာကျွန်တော်တို့ဘာတွေပြောင်းလဲသွားမလဲဆိုတော့ကျွန်တော်ဆယ်လာပိုင်းရဲ့ကန်အခြေအနေကိုသိဖို့လိုပါတယ်ဆယ်လာပိုင်းဆိုရင်ကာလာမှာကန်အခြေအနေအဖြစ်ဆိုရင်တော့တင့်တော်ရဲ့ကာလာတခုလိုပြောလို့ရတယ်ညာတော့အဖြစ်ကတော့ဆယ်လာပိုင်းမှာအပြောင်းလဲဖြစ်တာတွေများတယ်အပြောင်းလဲဖြစ်တာတွေများတာဖြစ်တဲ့အတွက်ကြောင့်ဆယ်လာပိုင်းဆိုရင်ကာလာမှာအပြောင်းလဲတွေဖြစ်ပါမယ်လို့ကျွန်တော်တို့ထည့်ပြောရမှာဒါပေမဲ့လာတခုနဲ့ခုနဲ့ဆက်ဆက်နေတာဖြစ်တဲ့အတွက်ကြောင့်ကိုလာပိုင်းမှာကဖြစ်ခဲ့အရာလေးတွေကဆယ်လာပိုင်းနဲ့ဆက်ဆက်နေတဲ့အတွက်ကြောင့်ကျွန်တော်တို့ကဘယ်လိုပြောလို့ရမလဲဆိုတော့တည်ငြိမ်လာတဲ့ကာလာတခုလိုပြောလို့ရတယ်ဆိုတော့တည်ငြိမ်လာတဲ့ကာလာနဲ့အတူအပြောင်းလဲလေးတွေကပ်ပြီးတော့မပါလာတယ်လို့သတ်မှတ်လို့ရတယ်အဲ့တော့ကြောင့်ဆယ်လာပိုင်းဆိုရင်ကာလာကကို့အတွက်တော့အပြောင်းလဲတွေများစွာကြုံလာမယ့်ကာလာတခုလိုသတ်မှတ်ရမှာဆယ်လာပိုင်းဆိုရင်ကာလာကိုကျွန်တော်လေ့လာကြည့်ရတဲ့လို့ဆိုလို့ရှိရင်ကသူကလူနှစ်မျိုးနှစ်စားခွဲသွားလိမ့်မယ်နံပါတ်1အနေနဲ့ကျွန်တော်နေ့နဲ့နေနဲ့ခွဲရမှာနေ့နဲ့နေနဲ့ခွဲမယ်ဆိုလို့ရှိရင်ကျတော့တနင်္ဂနွေတနင်္လာနောက်တစ်ခါကြာတဲ့ brain အဲ့ဒီနယ်လေးတွေတော့နည်းနည်းလေးတော့ညနေပိုင်းလေးတွေမှာဝင်သွားလိမ့်မယ်တခြားနည်းနယ်လေးတွေတော့သူကပြောင်းရမှာတော့ကောင်းကျိုးပေးထားမှာပြန်ပါပါတယ်ဒုတိယတစ်ခုအနေနဲ့ကကျတော့ကျွန်တော်တို့ဒီကိုလာပိုင်းဆိုကာလာမှာမကောင်းခဲ့တဲ့လူတွေပေါ့ကိုလာပိုင်းဆိုကာလာမှာမကောင်းခဲ့တဲ့လူတွေကကျတော့ဆယ်လာပိုင်းဆိုကာလာမှာသူတည်ငြိမ်သွားမယ်ဆိုတဲ့ဘော်ဒီကဒါအပြည့်အစင်ပြလာမယ်ကောင်းမွန်လာမယ်ဆိုတဲ့ဘော်ဒီကဒီလိုပုံစံလေးတွေများသွားဖြစ်ရင်တက်ရောက်သွားတာပေါ့နော်ဆိုတော့များသွားဖြစ်တော့ဆယ်လာပိုင်းဆိုကာလာကကောင်းမွန်လာတယ်ဆိုတဲ့ဘော်ဒီကလေးတွေရှိတယ်ကိုလာပိုင်းဆိုကာလာမှာကိုအစင်မပြေခဲ့တဲ့ပြဿနာလေးအခက်ခဲနောက်ရက်တွေအားလုံးနှီးပါဆယ်လာပိုင်းဆိုကာလာမှာပြန်ဖြည့်ရှင်းလို့ရလာမယ်ပြန်ပြီးတော့အစင်ပြလာမယ်ပြန်ပြီးတော့ကျိုးသားဖို့တော့ခွင့်နှောင်းတွေများသွားပေါ်လာမယ်ဒီလိုသဘောတရားလေးတွေများသွားဖြစ်သတ်မှတ်တဲ့ကာလာမျိုးလေးလို့သတ်မှတ်ရတာဖြစ်ပါတယ်ဆိုတော့စကားရှိရှိဝီပြောနေမိတ်ဆွေအရင်ချုပ်ချက်တွေခတ်ပြီးတော့မှနားမလည်မှာဆိုပါအဲ့အတွက်ကြောင့်ကျွန်တော်အယုံရှင်းဆုံးပြောမယ်ဆိုလို့ရှိရင်ဆယ်လာပိုင်းဆွေကာလာကအကောင်းတဲ့ကာလာတစ်ခုဖြစ်တယ်ဆယ်လာပိုင်းကိုစထားတဲ့နေ့ကမြန်မာလူဆို14ရက်နေ့နဲ့စထားတာအင်းပြန်ပိတ်တဲ့နေ့ကလည်းမြန်မာလူဆို14ရက်နေ့ပဲပိတ်တာတင့်နဲ့လင်းနဲ့ပေါင်းလဲဆိုလို့ရှိရင်သူတနင်္ဂနွေနဲ့ပုတ်တခုနဲ့မိတ်တက်ကြတယ်အဲ့အတွက်ကြောင့်ကောင်းမွန်တဲ့အဆင်ပြေတဲ့တင့်တော်ရဲ့လို့သတ်မှတ်လို့ပြရတယ်ကဲအချင်းနေအပြင်ဆိုရင်တည်ငြိမ်သွားပြီးကို့အတွက်အေးစီစီဖြစ်သွားပြီးတက်တောင့်တတာဖြစ်သွားပြီးဒါလိုလေးသတ်မှတ်လို့ပြရတဲ့ကာလာများသွားဖြစ်တော့အတီငိန်တာလေးနဲ့အတူအပြောင်းလဲလေးတွေဖြစ်လာတာဖြစ်တဲ့အတွက်ဆယ်လာပိုင်းဆိုကာလာမှာအပြောင်းလဲတွေစလုံးမယ်ဆိုရင်များသွားပြီးကောင်းမွန်တဲ့တတ်မှတ်လို့ရတယ်ဆိုတော့ကိုယ့်ရဲ့အရင်လာတော့ငါကိုမလုပ်ခဲ့တဲ့အကြောင်းအရာတွေကိုတခုခုကြံစီခဲ့မှုတွေကိုအရင်လာတွေကလည်းကကိုတခုခုစီတင်ထားခဲ့မှုတွေတခုခုကြိုးစားနေခဲ့တယ်ဒီလိုကိစ္စလေးတွေမှာကပြန်ပြီးတော့အဆင်ပြေလာမယ်အကောင့်တွေဖော်လာမယ်အကြောင်းကိစ္စတခုခုတည်ငြိမ်ကောင်းလေးတွေကြားမယ်ကိုအပတ်တကုတ်ကြိုးစားနေခဲ့တဲ့ကိစ္စတွေနဲ့ဆက်ဆက်ပြီးတော့မှတည်ငြိမ်ကောင်းလေးတွေမထင်မှတ်ထားတဲ့အကူအညီထောက်ပံ့လေးရရှိလာမယ်ဆိုတဲ့အနေထားမှာလူတော်တော်များများအတွက်ကတော့ဆယ်လာပိုင်းဆိုကာလာကောင်းမွန်တဲ့ဆိုတဲ့ကာလာမျိုးလေးဖြစ်သွားမှာဖြစ်ပါတယ်ကန်ချင်ရဖြစ်ဆိုလို့ရှင်တည်ငြိမ်ပြီးတော့ကောင်းမွန်လာတာဖြစ်တဲ့အတွက်ကြောင့်ကိုအနေနဲ့စိုးရင်ပူပန်ကြောက်ကြရမယ့်ကိစ္စတွေလည်းလျော့ပါသွားမယ်လို့သတ်မှတ်လို့ပြရတယ်။တခုခုစိုးရင်နေရတဲ့ကိစ္စတွေကိုယ့်ရဲ့အဖေမင်းကြီးကိုမောင်နှမနဲ့ပတ်သက်ရတော့၎င်းကိုချစ်ခင်နှစ်သက်ရတဲ့လူတွေနဲ့ဆက်ဆက်ရတော့၎င်းစိုးရင်ပူပန်နေခဲ့ရတဲ့ကိစ္စလေးတွေအနေနဲ့လည်းပြောက်သွားမယ်လို့ကျွန်တော်သတ်မှတ်လို့ပြရတယ်။တခုပြဿနာရှိတာကစိတ်ပိုင်းဆိုင်ရာအရာမှကျွန်တော်နည်းနည်းလေးအားနည်းချက်ရှိနေတတ်တယ်။ဒီလိုကြောင့်ဆယ်လာမင်းဆိုတဲ့ကာလာမှာလူတော်တော်များများကန်းချင်းဒီမှာဆိုရင်ကောင်းတယ်အဆင်ပြေတယ်ကောင်းမွန်တဲ့ဘက်ကိုရောက်လာတယ်။ဒါပေမဲ့စိတ်ပိုင်းဆိုင်ရာမှာကျတော့အားနည်းချက်လေးတွေဖြစ်နေတဲ့တဲဆိုတဲ့သဘောရသွားတယ်။သူကအားမလို့အားမရဖြစ်ရတဲ့သဘောတရားပေါ့။ဆယ်လာပိုင်းဆိုကာလာမှာအားမလို့အားမရဖြစ်ရတဲ့ဆိုတော့ကနည်းနည်းလေးဒီကိစ္စတခုဆိုလို့ရှင်ကိုကဗျာများပြီးတော့မှာပေါ့နော်။နည်းနည်းလေးအဲ့လိုကိုလှုပ်လိုက်တာကိုလှုပ်လိုက်တဲ့လှုပ်ရက်တွေအပေါ်မှာသို့မဟုတ်ကိုဆုံးမချက်ချလိုက်တဲ့အရာတွေအပေါ်မှာဖြစ်မှဖြစ်ပါမလားသို့မဟုတ်ရမှရပါမလား။အင်းငါကတော့ဒီလောက်လောက်ထိတော့ငါကြိုးစားထားတယ်။ငါဒီလောက်လောက်ထိတော့ငါမျှော်မှန်းထားတယ်။ဒါပေမဲ့အဲ့လောက်ထိဖြစ်မှဖြစ်ပါမလား။ဆက်သဖြင့်မိမိကိုယ်ကိုမိမိယုံကြည်မှုကင်းမဲ့သွားသလိုမျိုးခံစားရတဲ့အပိုင်းလေးတွေတော့ဖြစ်လာတတ်တယ်။ဆိုတော့ဆယ်လာပိုင်းဆိုကာလာလူတော်တော်များများရောက်ပြီဆိုတာနဲ့အဲ့လိုမျိုးကိုယ့်ရဲ့စိတ်ထဲမှာ
ဟိုကိုဆုံးဖြတ်ချက်ချလိုက်ရမယ့်အရာတွေနဲ့ဆက်ဆက်ပြီးတော့မှတွေ့ဝီတဲ့အပိုင်းလေးတွေစိတ်ဒွိဟဖြစ်စီအပိုင်းလေးတွေဒီလိုပြဿနာလေးကိုကြုံလာနိုင်တယ်။လုံချင်ကန်ရင်တွေပြင်းပြလာတာမျိုးတွေဖြစ်တတ်တယ်။အဲပြီးတော့ဖြစ်ရှင်တဲ့ဆန္ဒတွေလောနေတတ်တယ်ပေါ့။အလောကြီးတုတ်ပြလုံမိတာမျိုးတွေတို့အဲပြီးတော့အဲ့လိုမျိုးဟိုကိုကိုရိုင်းကတခုခုစီစဉ်ထားရဆိုရင်အဲ့စီစဉ်ထားတဲ့အရာအကောင့်တွေဖော်ဖို့အတွက်အရန်ကိုဟိုအလောကြီးနဲ့ကိုကလုံနေမိတာမျိုးတွေတို့ဒီလိုပုံစံလေးကြုံရတတ်ပေါ့။ဆိုတော့ဆယ်လာပိုင်းဆိုတဲ့ဘောရီယာကတည်တည်ငြိမ်ငြိမ်လေးနဲ့အပြောင်းလဲလေးလောက်အောင်မဖြစ်တဲ့အတွက်ကြောင့်ဘယ်အရာပဲလုံလုံအေးစစ်စစ်တည်တည်ငြိမ်လေးနဲ့ပေါ့ပေါ့ပါလေးပဲဖြစ်တတ်တာကကိုတို့ပိုအဆင်ပြေပါမယ်ဆိုရဖြစ်ထွက်တယ်။အဲ့ဒီကြောင့်စိတ်ပိုင်းဆိုင်ရာအရာဆိုလို့ရှိရင်တော့ကိုအနေနဲ့စိတ်ထဲမှာနည်းနည်းလေးအလိုမကျမှုလေးတွေဖြစ်တတ်တယ်။နောက်တစ်ခုကအလိုစိတ်ထဲမှာအလောကြီးတုတ်ပြလေးဖြစ်နေရတဲ့ကိစ္စလေးတွေတခုခုကိုကလောလောလောနဲ့စဉ်းစားနေရတဲ့အပိုင်းလေးတွေတခုခုဆိုလို့ရှိရင်မျောလင့်နေရတဲ့အပိုင်းလေးတွေဒီလိုပုံစံမျိုးတွေများသောဖြင့်ကြုံလာတတ်တာပေါ့နော်။ဆိုတော့ဒါကဆယ်လာပိုင်းနဲ့ပတ်သက်တဲ့ကံအခြေအနေနဲ့စိတ်အခြေအနေနဲ့ဖြစ်ပါတယ်။ကျွန်တော်စီးပွားရေးပိုင်းနဲ့ပတ်သက်တာလေးကြည့်မယ်ဆိုလို့ရှိရင်ကကျွန်တော်အလောက်ကနဲ့ပတ်သက်တဲ့ကံအခြေအနေမှာကျွန်တော်နည်းနည်းလေးညံ့သွားလေးတွေ့ရတယ်။လုပ်ငန်းလေးတွေကကျွန်တော်ပုံမှန်လေးပဲသွားနေတယ်ဆိုတဲ့သဘောတရားလေးပေါ့။ညံ့နေဆိုတဲ့အတိုင်းတာမှာသူကတည်ငြိမ်ရတယ်ဆိုတဲ့သဘောတရားလေးတွေကပ်ပါလာတာပါ။အဲ့အတွက်ကြောင့်အလောက်ကနဲ့ပတ်သက်တာကတော့လက်ရှိရှိရင်းစွဲမိမိလုပ်နေတဲ့လုပ်ငန်းလက်ရှိရှိရင်းစွဲမိမိကြိုးစားနေတဲ့အရာလက်ရှိကိုလုပ်နေတဲ့လုပ်ငန်းဒါလေးတွေကိုပဲပုံမှန်တိုင်းလေးပဲဆက်လုပ်သွားတာကအဆင်ပြေပါမယ်ဆိုတဲ့အဖြစ်မျိုးထွက်မှာဖြစ်ပြီးတော့ဆယ်လာပိုင်းလာကုန်အပိုင်းနောက်ကိုရောက်မယ်ဆိုရင်တော့အပြောင်းအလဲလုပ်လို့ရသွားပြီဆိုတဲ့အဖြစ်မျိုးလေးထွက်တယ်။ကိုလာပိုင်းတော့ကျွန်တော်ဟောခဲ့တယ်မှာပါတယ်လုပ်ဒီပိုင်းပြောင်းမှုရှိလို့လုပ်မယ်ဆိုကိုလာပိုင်းတော့မလုပ်နဲ့အောင်ဆယ်လာပိုင်းနောက်မှာစားဒါလိုမျိုးလေးပြောခဲ့တယ်မှာပါတယ်ဒီတော့ကြောင့်အခုလာမယ်ဆယ်လာပိုင်းဆိုကာလာမှာအကယ်၍လုပ်ဒီပိုင်းအပြောင်းလဲအပြောင်းရွှေ့ပိုင်းကိုကလုပ်ဖို့အတွက်ကြိုးစားမယ်လုပ်ငန်းလေးတွေတခုခုတိုးချဲ့မှာတို့ချက်ထွင်မှာတို့လုပ်ငန်းလေးတခုခုစတင်မှာတို့ဒီလိုကိစ္စတွေမှာကြာရင်ဆယ်လာပိုင်းလာအကုန်အပိုင်းလောက်ကနေစတင်ပြီးတော့မှကြိုးစားလို့ရပါပြီဆိုပြီးအဖြစ်မျိုးလေးတွားတာဖြစ်ပါတယ်။အဲ့ဒီတော့အလောက်ကနေပတ်သက်တဲ့တခုခုကြီးကြီးမားမားဆုံးဖြတ်ချက်ချရမယ့်အပိုင်းလေးကြီးကြီးမားမားတခုခုစီစဉ်ဆောင်ရမယ့်အပိုင်းလေးတွေကြုံလာရမယ်ဆိုရင်ညာတော့ဖြစ်ဆယ်လာပိုင်းဒုတိယအပတ်သုံးဖုံးတတိယအပတ်နောက်ပိုင်းလောက်မှာမှလောက်တာကကိုယ်တို့ပို့ပြီးတော့မှအဆင်ပြေမှဖြစ်ပါတယ်။ဆယ်လာပိုင်းစစရရအောင်ချင်မှာတော့ပုံမှန်တိုင်းလေးပဲတွားပါတော့။တင့်တော်တွေပုံမှန်လေးပဲအဆင်ပြေရဲ့လက်ရှိလုပ်နေရလေးပဲဆက်လုပ်တယ်ဒီလိုသဘောတရားနဲ့တွားတာကကိုယ်တို့ပူကောင်းပါတယ်။အလောက်ကမှနဲ့ပတ်သက်လို့ကကျတော့သူကအကြီးကဲနဲ့ပတ်သက်ရင်လည်းချက်တတိထားပေးရမှာကိုယ့်ရဲ့ထက်ကအကြီးကဲကြီးပေါ့ကိုယ့်ရဲ့အဖေမင်းကြီးကိုမောင်မအကြီးကဲကြီးတို့သုံးဖုံးကိုယ့်ရဲ့ထက်ကအကြီးကဲဆိုကိုယ့်ထက်တက်ကြီးဝါကြီးရာပြပြကကြီးတဲ့သူကိုယ့်ထက်ဌာနဆိုင်ရာအကြီးကဲတွေစသဖြင့်ဒါရင်းနဲ့ဆက်ဆိုင်တော့တတိထားကိုလိုအပ်နေမှာလူအများနဲ့ဆက်ဆက်နေရတဲ့လုပ်ငန်းတွေမှာလူအများနဲ့ဆက်ဆက်တဲ့အဲပြဿနာလေးတွေများသောအားဖြင့်ဖြစ်လာရတဲ့သဘောတရားမျိုးပေါ့နော်ဆိုတော့တခြားသူတွေနဲ့ဆက်ဆက်လို့အဆင်မပြေသွားတဲ့အပိုင်းလေးတွေကိုယ့်ရဲ့လုပ်ငန်းကိုယ်ရင်တွင်မှာကိုယ်နဲ့လုပ်ငန်းလုပ်ဖို့ကိုင်မမေ့ဆွေနဲ့ဆက်ဆက်လို့အဆင်မပြေရတဲ့အပိုင်းလေးတလို့သဘောတရားလေးကြုံရတဲ့တာမျိုးပေါ့အဓိကတော့လူအများနဲ့ဆက်ဆက်ဆက်နွယ်ပြီးတော့မှပြောဆိုဆောင်ရွက်ရတဲ့အပိုင်းတွေမှာကြာရင်နည်းနည်းလေးအခက်အခဲလေးဖြစ်တတ်တာဖြစ်ပါတယ်အဲ့တော့ကြောင့်ကိုယ့်ထက်အသက်ကြီးဝါကြီးနဲ့စကားပိုင်းပြောရမှာလေတို့ကိုယ့်ထက်အကြီးကဲနဲ့တခုခုညှိနှိုင်းရဆွေးနွေးရမယ်လို့ဒီလိုတွေမှာကြာရင်လုံးဝသတိထားပေးရအောင်ဖြစ်ပါတယ်အလောက်ကနေပတ်သက်တဲ့ gain ချီဒီမှာကျတော့သူကအစားအသောက်နဲ့ပတ်သက်တာတွေကောင်းတယ်အစားအသောက်နဲ့ပတ်သက်တဲ့လုပ်ငန်းလုပ်နေတဲ့မိတ်ဆွေတွေခီးသွားတာနဲ့ဆက်ဆက်တဲ့လုပ်ငန်းလုပ်နေတဲ့မိတ်ဆွေတွေပြီးတော့အင်ချမ်းကြီးဒါရင်းနဲ့ဆက်ဆက်တဲ့လုပ်ငန်းလုပ်နေတဲ့မိတ်ဆွေတွေကောင်းကျိုးပေးထမပါပါတယ်ရုံးလုပ်ငန်းပိုင်းနဲ့ပတ်သက်လို့ကတော့သူကအစိုးရရုံးအကြီးကဲအရာရှိစသဖြင့်ဒါရင်းနဲ့ဆက်ဆက်လို့ကတော့ကောင်းတဲ့ပိုင်းပြင်ရောက်တယ်နားလည်လုံပြောမယ်ဆိုတော့အစိုးရဝန်ထမ်းလို့ပေါ့နော်အမှုတန်းလုပ်နေတာဒီလိုမျိုးလူတွေအနေနဲ့ကတော့တင်းကောင်းလေးကြားလာတတ်တယ်သို့မဟုတ်ကူမျော်လင့်နေတဲ့အရာကိုတခုခုစီစဉ်ထားတဲ့ကိစ္စကိုတခုခုကြိုးစားနေတဲ့ကိစ္စဒါလေးတွေအနေနဲ့ကထူးခြားမှုတွေကြုံလာတတ်တယ်လို့သတ်မှတ်လို့ရတယ်အလောက်ကနေပတ်သက်တာကတော့ပုံမှန်လေးပဲသွားနေတယ်ငွေကြီးကံဝင်ကြည့်မယ်ဆိုလို့ရှင်ငွေကြီးကံလေးကလည်းပုံမှန်လေးပဲသွားနေပါတယ်ဆိုတော့အဖြေပိုလေးထွက်တယ်အဲဆိုရှေ့ကမပြောရင်မပါတယ်အလောက်ဒီဆယ်လာပိုင်းဆိုကာလာကအဲကျွန်တော်တို့ကဲချင်းဒီမှာဆိုကောင်းတဲ့ထင်မပါတယ်ဆိုတော့အလောက်ကံလည်းမကောင်းလားဆိုတော့မကောင်းလည်းမဟုတ်ဘူးသူကကောင်းတယ်တင့်တော်တွေပုံမှန်လေးပဲသွားနေတာဆိုတော့ငွေကြီးနဲ့ပတ်သက်တာလေးထုတ်တူပဲပုံမှန်လေးပဲသွားနေမှာဆိုတော့ငွေကြီးနဲ့ပတ်သက်လို့ကပုံမှန်လေးပဲရှေ့ဆက်နေရတာဖြစ်တဲ့အတွက်ကြောင့်ငွေကြီးအမြောက်များလောက်ရမယ့်ຢာတွေဆိုမလုံနိုင်အောင်လို့ကျွန်တော်တတ်မှတ်လို့ရမယ်။ဥပမာပစ္စည်းတွေပဲဝယ်ဖို့ချမ်းဖို့အတွက်ငွေကြီးအမြောက်များတုံးရမှာတော့ဥပမာကိုကဆက်ပစ္စည်းတွေဝယ်မယ်တော့ကားဆိုင်ငယ်ဆက်ပစ္စည်းတခုခုမြေဝင်းချမ်းအိုးအိမ်တွေဝယ်မယ်ချမ်းမယ်စသဖြင့်ဒီလိုကိစ္စတွေမှာငွေကြီးအမြောက်များရင်းနှီးရမယ်ဆိုသတိထားဖို့လိုအပ်နေမှာ။များသောအားဖြင့်တော့အလုပ်ကိုင်းနဲ့ဆက်ဆက်တာပဲသွားတာဆိုတော့လုပ်ငန်းကိုင်ငန်းအတွက်ငွေကြေးအမောင်းတစ်ခုခုရင်းနှီးဆောင်ရရမယ့်ကိစ္စဒီလိုနေရာမှာကြာရင်တတိထားကိုလိုအပ်နေမှာဖြစ်ပါတယ်။ခရီးသွားတာနဲ့ပတ်သက်တဲ့လုပ်ငန်းတွေကောင်းမွန်လာတာဆိုတော့ဒီငွေကြေးပိုင်းဆိုင်ရာနဲ့ဆက်ဆက်လို့ကတော့ကျွန်တော်ရှေ့ပြောသွားတဲ့လုပ်ငန်းပိုင်းဆိုင်ရာနဲ့ဆက်ဆက်လို့ကတော့ပြန်ဆက်ပြီးလာမှာပါ။ပုံမှန်လူသားမှန်လူတွေအနေနဲ့ကတော့ငွေကြေးနဲ့ပတ်သက်လို့ကပုံမှန်အခြေအနေတိုင်းလေးပဲသွားနေမှာဖြစ်ပါတယ်ခင်ဗျ။ငွေကြေးနဲ့ပတ်သက်တဲ့ကံချီဒီမှာကတာမန်လေးပဲရှိနေတာဆိုတော့ငွေကြေးနဲ့ဆက်ဆက်တဲ့လုပ်ငန်းတွေတတိထားမှာပါပေါ့နော်။ငွေကြေးချီရငါးတာလုပ်နေတဲ့သူတွေတို့ငွေကြေးအမခန္ဓာမျိုးတွေလုပ်နေတဲ့သူတွေတို့ဒါမှမဟုတ်ဆွေအနေနဲ့လည်းအနေနဲ့များတော့တတိထားပေးရအောင်ဖြစ်ပါတယ်။အလောက်ကရောငွေကြေးနဲ့ပတ်သက်တဲ့ကံချီဒီကတော့ပုံမှန်တိုင်းပဲသွားနေတာဖြစ်တဲ့အတွက်ကြောင့်စီးပွားရေးပိုင်းနဲ့ဆက်ဆက်လို့ကတော့ဒီဆယ်လာပိုင်းဆိုရင်ကာလာကအရန်ကြီးအားရလောက်တဲ့အနေထားမျိုးတော့မိတ်ဆွေကြုံလို့ရမှာမဟုတ်ဘူး။ပုံမှန်လောက်လို့ပဲပေါ့နော်။တင့်တော်တယ်ပေါ့ဗျာတင်မလား။ကို့အတွက်ဟိုအပြောင်းလဲတော့ဖြစ်တော့ဖြစ်မယ်ဒါပေမဲ့ကြီးကြီးမားမားမဟုတ်နေတာ။အဲသို့မဟုတ်ကို့လူချင်းတဲ့အတိုင်းမဟုတ်တာ။ကို့ကိုယ်တိုင်ကဒီလိုလေးစီရင်ထားရဆိုရင်အဲ့ပုံစံတိုင်းလေးမဖြစ်လာဘဲနဲ့တခုခုလေးတွေကက်ကက်လို့နေတာမျိုးလေးတွေအဲ့လိုပိုင်းလေးဖြစ်တတ်တာမျိုးပေါ့နော်။အယုံရှင်းဆုံးနဲ့နားလဲလည်အောင်ပြောရမယ်ဆိုဗျာ။သူကမကောင်းဘူးကောင်းတယ်။အဆင်ပြေတယ်ကောင်းမွန်တယ်တင့်တော်တဲ့ကာလာတခု။ဒါပေမဲ့အားရအကျဉ်းအဖွဲ့ရကောင်းလောက်တဲ့အနေထားမျိုးဝုန်းကနေဟင်းကနေဝုန်းတိုင်းကျဲပြီးတော့မှအဆင်ပြေသွားတာမျိုးမဟုတ်ဘဲနဲ့တဖြည်းဖြည်းနဲ့ဤပဲဤပဲလေးနဲ့အဆင်ပြေသွားတာမျိုးဆိုတော့ဆယ်လာမဲဆိုရင်ကာလာကလည်းကိုယ်တော်တော်တင့်တော်တဲ့ကာလာတစ်ခုတော့ဖြစ်နေမှာပါကောင်းမွန်တဲ့ကာလာတစ်ခုတော့ဖြစ်နေမှာပါလို့ပြောရမှာဖြစ်ပါတယ်
နောက်တစ်ခုကကျွန်တော်တို့မြစ်တိုင်းနဲ့ပတ်သက်တဲ့ Genshin နေမြစ်တိုင်းနဲ့ပတ်သက်တဲ့ Genshin ကိုကြည့်မယ်ဆိုလို့ရှင်တို့ကောင်းညူပေးထင်မှာပါတယ်ဆိုတော့ကိုလာမယ်ဆိုကာလာမှာမြစ်တိုင်းနဲ့ပတ်သက်လို့ခက်ခဲနေတဲ့ပြဿနာတွေနောက်ဆက်တွေစစ်မပြာမျိုးဆိုရင်ပြန်လည်ပြီးမှပပြောက်သွားတယ်ဆိုတဲ့ဘောဒီယာလေးရှိတယ်အဲကိုလာမယ်ဆိုကာလာမှာမြစ်တိုင်းပိုင်းဆိုင်ရာလေးဆက်ဆက်လို့တော်တော်များများတော့မကောင်းခဲ့တဲ့ကာလာလေးတွေများတယ်အထူးကျန်ဆန်နေခဲ့တဲ့အခိုက်အတန့်တွေများဒါပေမဲ့ဆယ်လာပိုင်းကိုရောက်တယ်ဆိုတဲ့အနေထားမှာမြစ်တိုင်းအကန့်လေးပြန်ကောင်းလာတာဖြစ်တဲ့အတွက်မြစ်တိုင်းပိုင်းနဲ့ပတ်သက်လို့ချစ်တူသားတွေအကြအစစ်မပြေတဲ့ပြဿနာတွေတယောက်နဲ့တယောက်နဲ့ဝေးကွာနေရတာတို့ခွဲခွာနေရတာတို့ဝေးနေရတာမျိုးတွေဒါမျိုးတွေလူတွေအတွက်ဆိုလို့ရှင်လေတယောက်ယောက်နဲ့အဆက်အသွယ်ပြေးရတာမျိုးတွေအနည်းပြန်နီးတာမျိုးတွေတယောက်ယောက်နဲ့ပြန်တွေ့ပြစ်တာမျိုးတွေစကားပြန်ပြန်ပြောပြစ်တာမျိုးတွေဆက်သဖြင့်အဆက်အသွယ်ကောင်းလို့ရလာနိုင်တယ်မြစ်တိုင်းအကန့်ကောင်းလာမှဖြစ်တဲ့အတွက်ကိုချစ်တူသားနဲ့ကိုနဲ့ကြားမှာဖြစ်ပေါ်နေတဲ့အနောက်ရှက်တွေနှစ်ယောက်သားကြားကြုံတွေ့နေရတဲ့အခက်အခဲလေးဆိုလို့ရှင်လေဖြေရှင်းလို့ရလာနိုင်တယ်ဆိုတော့မြစ်တိုင်းပိုင်းဆိုင်ရာနဲ့ပတ်သက်လို့ဆယ်လာပိုင်းမှာကောင်းကျိုးပေးထင်မှာပါပါတယ်ချစ်တူသားမရှိတဲ့သူတွေအနေနဲ့ဆိုလို့ရှင်လေမြစ်တိုင်းအကန့်ကောင်းနေရဆိုတော့တငယ်ချင်းမိတ်ဆွေအပေါင်းအသင်းအစ်တစ်တွေတွေ့မိတာမျိုးတို့ကိုနဲ့ပေါ့နော်အဲ့လိုမျိုးရင်းနှီးတဲ့မိတ်ဆွေတငယ်ချင်းတွေအပေါင်းအသင်းတွေနဲ့ပြန်ဆုံပြစ်တာမျိုးလေးတွေတို့ဒါမျိုးလေးတွေဖြစ်လာတတ်တယ်အဲ့တော့ကြောင့်မြစ်တိုင်းပိုင်းဆိုင်ရာနဲ့ဆက်သက်လို့ကောင်းမွန်တယ်ထင်မှာပါတယ်ပါပါဒီအတွက်အဲကိစ္စချစ်ချင်းမမတခုခုပြဿနာခက်ခဲကြုံတဲ့ခါမှာကိုယ့်ရဲ့မိတ်ဆွေတကယ်ကြီးအပေါင်းအသင်းတွေဒီမှာအကူအညီတောင်းပြီးမှဆောင်ရွက်လို့ရနိုင်တယ်ကိုယ့်ကူညီမဲ့သူတွေပို့ပြီးမှပေါ်များလာနိုင်တဲ့ဆက်သဘောတရားလေးရှိတယ်မိတ္တကြီးကံကကောင်းနေတယ်လို့မှန်တယ်ဒါပေမဲ့မိတ္တကြီးကံရဲ့အပေါ်မှာကျတော့သူကစာတာရင်းနဲ့ကတ်နေတာအဲ့ဒီတော့ဘာပြဿနာကြုံလာတယ်လဲဆိုတော့မိသားစုကြောင့်ကတော့သူကစိတ်လျှော့တတ်တယ်ဆိုတော့ပြဿနာကိုကြုံလာတတ်တယ်တချို့ချစ်တူသားတွေရှိကောင်းရှိမယ်အဲနှစ်ယောက်သားအဆင်ပြေတယ်မိဘဆွေမျိုးအတိုင်းဝိုင်းတွေကအနောက်ရှက်ပေးနေတာအဲဒီလိုသဘောတရားလေးတွေဖြစ်ကောင်းဖြစ်နေမယ်ပေါ့နော်ဆိုတော့ဒီချစ်တူသားတွေအားမှာဘေးလူကြလူအနောက်ရှက်ဝင်တာမျိုးတွေဖြစ်တတ်တယ်ဘေးလူကြလူဆိုတာသူကနောက်တစ်ယောက်တွေ့ရမျိုးတွေဘာမျိုးမဟုတ်ဖဲနဲ့မိသားစုအနောက်ရှက်တခုခုကြောင့်တော့မိသားစုကပြောတဲ့ဆိုရဲတခုခုပြောလိုက်တဲ့အရာကြောင့်မလို့ဒီချစ်တူသားနှစ်ယောက်ပြဿနာများသွားတာအဆင်မပြေတာမျိုးများသွားတာဒါလိုမျိုးဖြစ်ရတဲ့အခိုက်အတန့်မျိုးဖြစ်တတ်တယ်ဆိုတော့မြစ်တာကြီးပိုင်းမှာတော့အဲ့ဒါလေးတစ်ချက်တော့သတိထားဖို့လိုအပ်နေမှာကျွန်တဲ့အားလုံးကအဆင်ပြေတယ်မြစ်တာကြီးကံကပုံမှန်လေးပဲကောင်းတဲ့အပိုင်းလိုပဲသွားနေတာပညာရေးနဲ့ပတ်သက်တဲ့ကံချင်းတို့ကြည့်မယ်ဆိုရင်တော့သူကအကောင်းမှုဆုံးလို့ပြောလို့ရတယ်ဆိုတော့ဆယ်လာဝဲဆိုကာလာမှာပညာရေးနဲ့ပတ်သက်တဲ့ကံလုံးဝအကောင်းမှုဆုံးဖြစ်တဲ့အတွက်တင်နန်းတွေပိုင်းတက်ဖို့အတွက်တို့အဲကိုယ့်ရဲ့ပညာရေးပိုင်းဆိုင်ရာနဲ့ဆက်ဆက်လို့အသစ်သစ်တွေသင်ယူဖို့အတွက်မျိုးတွေတို့အဲတင်နန်းတက်ဖို့အတွက်တခုခုပညာရေးမဲ့တပတ်တလို့စာမေးတွေဖြေရမယ်အင်တာဗျူးတွေဖြေရမယ်ဒါလိုကိစ္စတွေတော်တော်များများမှာလေအဆင်ပြေထင်မှာပါတယ်ကောင်းညူပေးထင်မှာပါတယ်နိုင်ငံခြားခီးတွေပိုင်းသွားလာဖို့အတွက်ဒီဒါမျိုးနဲ့ဆက်ဆက်တာတွေလည်းကောင်းညူပေးထင်မှာပါနေမှာဆိုတော့ခီးတွေပိုင်းသွားဖို့လာဖို့အတွက်စီစဉ်ထားတဲ့မိတ်ဆွေတွေသို့မဟုတ်နိုင်ငံခြားမှာကျောင်းတွေပိုင်းသွားတက်ဖို့အတွက်ဒီဒါမျိုးတွေမှာဆိုလည်းကောင်းညူပေးထင်မှာပါနေလိမ့်မယ်တချို့မိတ်ဆွေတွေမှာရွေးချယ်တဲ့အခါကြီးရှိလာတတ်တယ်အဲအလုပ်ကိုရွေးရင်ကောင်းမလားပညာရေးကိုရွေးရင်ကောင်းမလားဗောနော်စသဖြင့်အဲ့လိုမျိုးနှစ်ပိုင်းအဲခွဲပြီးတော့မှရွေးချယ်ရမယ်တချို့မိတ်ဆွေတွေရှိကောင်းရှိနိုင်တယ်အဲ့လိုမျိုးမိတ်ဆွေအနေနဲ့ကတော့ပညာရေးကိုရွေးတာကပို့ပြီးတော့မှအဆင်ပြေပါမယ်ဆိုတဲ့အဖြေမျိုးထွက်တယ်အဲ့ဆိုတော့ဒီနေရာမှာလုံအောင်တတိထားမယ်အကြောင်းအရာတစ်ခုကကျွန်တော်တို့စနီနန်းစနီနန်းအပေါ်ကိုရောက်လာတာဗျစနီနန်းကအပေါ်ကိုရောက်လာရင်တော့ဘယ်လိုပြဿနာကြုံလာရလဲဆိုတော့အမှုခင်းတွေရှုပ်ရှင်းတွေရုံးကနာနဲ့ပတ်သက်တဲ့ကိစ္စတွေအဲပြီးတော့စနီနန်းဆိုတဲ့သဘောတရားကကသူကဟိုအတိုက်ခိုက်နေရတဲ့ပုံစံတရားအောက်ကကိုယ်ကိုချောက်ချတဲ့ပုံစံတရားအောက်ကကိုယ်ကိုအဲတစ္ဆာဖောက်တဲ့ပုံစံဒီလိုသဘောတရားတွေပါတယ်အဲ့အတွက်ကြောင့်လုပ်ငန်းခွင်အတွင်းမှာဆိုလို့ရှင်လေကိုယ်နားမှာရှိလူကိုယ်ချစ်ခင်ရတဲ့သူကိုယ်ယုံကြည်ရတဲ့လူဒါတိုင်းနဲ့ပတ်သက်တော့တတိထားဖို့လိုအပ်နေမှာဒီစနီကျွေးတဲ့သဘောတရားကဖောက်ပြန်တာမျိုးတို့သို့မဟုတ်အဲတစ္ဆာဖောက်တာမျိုးတို့သို့မဟုတ်ကိုယ့်ရဲ့နောက်ကွယ်မှာကိုယ်အကြောင်းတွေပြန်ပြောတဲ့အခိုက်အတန့်မျိုးတွေတို့ဖြစ်တတ်တဲ့သဘောတရားတွေသွားတာဗျအဲ့ဆိုများသွားဖြစ်တော့အဲ့တသနာအနေနဲ့တတိထားဖို့လိုအပ်နေမှာကျွန်တော်အခုပြောနေတာကလူအများကိုကျွန်တော်ချုပ်ငုံကြီးမှပြောနေတာဆိုတော့အတိအကျကြီးပြောဖို့တော့နည်းနည်းလေးတော့အားနည်းချက်လေးရှိတယ်ဒါပေမဲ့နည်းနည်းလေးဆက်ဆက်ပြီးတော့မှာပေါ့နော်ကျွန်တော်ပြောသွားတဲ့အကြောင်းလေးနဲ့ဆက်ဆက်ပြီးတော့မှတွေ့တော့မယ်ဆိုတော့မိတ်ဆွေတို့နည်းနည်းလေးသဘောပေါက်ပဲထင်ပါတယ်ဆိုတော့အဲကိုယုံကြည်ရတဲ့လူတို့ကိုအားကိုးရတဲ့လူတို့အဲတော့မဟုတ်ကိုနဲ့လှုပ်ဖို့ကြိုင်မဲ့မိတ်ဆွေတကယ်ကြီးအပေါင်းအသင်းချစ်ချင်းနဲ့မှာအဲကိုရဲ့အကြောင်းလေးသိနေရမိတ်ဆွေတို့ဒီလိုလေဟာလူတွေနဲ့ပတ်တိုင်တော့တတိထားဖို့လိုအပ်နေမှာဖြစ်ပါတယ်ဆိုတော့အဲ့အကောင်လေးတစ်ချက်တော့ရှိတယ်ဗျာနော်အဲ့ဒါလေးတစ်ချက်ပဲတော်တော်များများကြီးကြီးမားမားရဲ့လို့တတိထားရရှိနေမယ်ကျွန်တဲ့ဟဲ့အားလုံးကကောင်းတဲ့အပိုင်းကိုပဲသွားတာပဲရေအားလုံးချုပ်ပြောမယ်ဆိုတော့မင်းတို့တွေတာမန်မယ်မင်းတို့တွေကောင်းတဲ့ပုံမှန်မယ်ဒီတိုင်းပဲဆက်သွားအဲ့တိုင်းပဲကျွန်တော်တို့ပြောရမယ့်အပိုင်းဖြစ်နေမှာဒါပေမဲ့ဘေးဟောစံပြောရတာဆိုတော့တည်မလားတစ်ချက်ရှင်းပြရတာဆိုတော့လေနေနေတော့စာတန်ပေးတယ်ပါတော့ဗောနော်ပုံမှန်အတိုင်းပဲဆိုရင်တော့ပုံမှန်လေးပါပဲဗောနော်ဒါလိုမျိုးလေးကျွန်တော်တတ်မှတ်လို့ပြပါတယ်ကောင်းတဲ့ထင်မှာပါပါရိုင်းဆူဆူဝိုင်းမဟုတ်ဘူးရေဆိုတော့ကိုလာပိုင်းမှာတချို့မိဆွေတွေတွေ့ကြုံခံစားနေရတဲ့အဖြစ်ပြက်အခိုက်အတန့်မျိုးတွေနဲ့နှိုင်းရှင်းမယ်ဆိုဆယ်လာပိုင်းဆိုကာလာကောင်းတဲ့ကာလာတစ်ခုဖြစ်နေမှာပါနော်ဆိုတော့အဆင်ပြေပါတယ်အားလုံးတော်တော်များများဗောနော်ဆိုတော့ဂျမ်းမိုင်ပိုင်းကျွန်တော်ဆက်ပြောဂျမ်းမိုင်နဲ့ပတ်သက်တာကျွန်တော်1 byte နဲ့ပတ်သက်တဲ့တတိထားမယ်အမျိုးသမီးနဲ့ပတ်သက်တာ C1 နဲ့ပတ်သက်တာ1 byte နဲ့ပတ်သက်တာဘိုင်းဘိုင်းနဲ့ဖြစ်တာမျိုးတွေဒါမျိုးတွေကျွန်တော်အတားမျိုးဖြစ်ပါတယ်နောက်တစ်ခုကဥကောင်းနဲ့ပတ်သက်တာဘာလို့ခေါင်းကောင်းကဲဖြစ်တာမျိုးလိုမျက်စိမျက်လုံးနဲ့ပတ်သက်တဲ့ကိစ္စဒါလိုရာလေးတစ်ချက်တတိထားပါမယ်နောက်တစ်ခုကတနင်္လာနံ့ဆိုတော့များသောဖြင့်အသွာလာနဲ့ပတ်သက်တဲ့ကိစ္စပါနော်ခီးပဲသွားရမယ်လို့ပါဆိုတော့လန်ခီးနှောင်နေတာကိုကြံ့ကြရတာတို့အဲဒါလိုလေးဖြစ်တဲ့တဲ့ပေါ်ရအောင်နော်ခီးပဲသွားရမယ်ဆိုတစ်ချက်တတိထားပေးရဖို့လုံနေမှာပါတခြားကျမ်းမာရေးနဲ့ပတ်သက်တာကတော့အရင်ဆိုးဆိုးဝိုင်းလို့မရှိပါကောင်းပါတယ်နောက်တစ်ခါမိသားစုကျမ်းမာရေးလေးတော့တတိထားမှာကိုယ့်ရဲ့အဖေမင်းညီကိုမောင်နှမဆေးရုံတွေပိုင်တက်နေရတယ်တို့အဲအိမ်မှာနေမကောင်းတဲ့အဖေမင်းမိညီကိုမောင်နှမရှိတယ်ဒါလိုလေးဆိုရင်တော့တို့ရဲ့ကျမ်းမာရေးနဲ့ပတ်သက်လို့တော့တတိထားပေးရမှာပါမိမိရဲ့ကျမ်းမာရေးမှာတော့အရင်ဆိုးဆိုးဝိုင်းဖြစ်နေတာမျိုးတော့မရှိပါဘူးပုံမှန်လေးပါပဲကောင်းတယ်ထင်မှာပါပါတယ်နော်โอเคဆိုတော့ကျွန်တော်အခုမျှဝေပြီးသွားတဲ့အကြောင်းလေးတွေကဆယ်လာပိုင်းနဲ့ပတ်သက်တဲ့ကန့်အခြေအနေလေးတွေကိုကျွန်တော်ဆက်ဆက်ပြီးတော့မှပြပြပေးသွားမှာဖြစ်ပါတယ် view ကကြည့်ရတာမိတ်ဆွေတို့နည်းနည်းလေးပြင်ကောင်းပြင်နေမိခင်ဗျာဒါပေမဲ့မိတ်ဆွေတို့တခြားလေးဆက်ဆက်ပြီးတော့မှတွေးတော့ကြည့်မယ်ဆိုလို့ကျွန်တော်နားလည်ပါပါโอเคအားလုံးကျေးဇူးမြတ်တင်ပါတယ်